She be a near ya to de a thippy nyantwa, a lolia me ye name me a tine tie, griarigo, Nangantoma, Musatom, Yuma, Dasima, Pibi, Bago Dine Tetaji, and now by Pimuma, but a mason lie out dusting gebare. Ari Dasim Humiago, a nyananga, a soya at Taupane, Dasima, Pibi, a thumpy won Nibinarigo, Regional Integrated Mooli Hazes Ali Wani System, RIMES Ka Akuni Bega, but a ma jampe. ဒီမကွေ၆ပခုတ်ကူမုံရွာစကိုင်းတို့မှာတက်ဆင်မှာဖြစ်ကြောင်းနဲ့အများစုကိုမြေကူတရားတွေပေါ်မှာတက်ဆင်မှာဖြစ်ကြောင်းမိုးလီဝသနဲ့ဇလာဗီဒာညွှန်ကြားမှုဦးစီးဌာနဇလာဗီဒာဌာနခွဲထံမှတရားပါတယ်အရင်ကပြည်စခန်းမှာမြေရည်အနေမြင့်ကိုသိခြင်းလူတွေကိုယ်တိုင်တိုင်ရတဲ့အတွက်အခက်အခဲရှိကြောင်းနဲ့အခုအခါဒီကိရိယာကိုတက်လိုက်ခြင်းအဖြစ်မြေရည်အနေမြင့်ကိုအချိန်နဲ့တပြေးညီအချက်လက်တွေရမှာ
အရိပစ္စည်းများတက်ဆင်ထားမှုကိုဒေသခံပြည်သူလူထုတွေအနေနဲ့တစုံတရာဖြတ်စည်းခြင်းမပြုလုပ်ကြဘူးကိုလည်းမြစ်တာရက်ခံလို့ကြောင့်ဥမျိုးထုံးကပြောပါရယ်တက်ဆင်မဲ့ပစ္စည်းဟာတယ်လီမက်ထရိုင်းဝါတာလေဗယ်မော်နီတာစနစ်တမ်တီဒဘလူးအယ်အမ်အက်စနစ်ဖြစ်ပြီးရေဒါစနစ်နဲ့မြည်ရင်မျက်နှာပြင်ကိုဖတ်ကအချက်လက်တွေကိုအင်တာနက်မှာတဆင့်အချိန်မရွေးကြည့်ရှုနေနိုင်မှာဖြစ်တဲ့အတွက်ရေးပြ
ောင်းရင်းနှီးတို့မှလည်းတက်ဆင်မှဖြစ်ကြောင်းသိရပါဗျ။